အင်ဒိုနီးရှားနိုင်ငံမှာကျင်းပနေတဲ့ ASEAN Futsal Club Championship ပြိုင်ပွဲရဲ့တတိယနေရာလူပွဲကိုဇူလိုင်လ22ရက်နေ့မနက်ပိုင်းကရှင်ပြိုင်ကစားရာမှာမြန်မာ Futsal Club MIC အသင်းကအင်ဒိုနီးရှား Futsal Club SKNFC ကိုပနက်ဒီအဆုံးအဖြတ်နဲ့အနိုင်ရပြီးတတိယဆုရရှိခဲ့ပါတယ်ပွဲစကတည်းက MIC အသင်းရော SKNFC အသင်းမှာအပြန်အလှန်ထိုးပေါက်ကစားခဲ့ပြီးပွဲအစ5မိနစ်မှာ MIC အသင်းက SKNFC အသင်းရဲ့ကစားသမားတွေကိုကျော်ဖြတ်ပြီးဦးဆောင်ဂိုးသွင်းယူနိုင်ခဲ့ပါတယ်နောက်ပိုင်းမှာ SKNFC အသင်းကခြေပါဂိုးပြန်လည်သွင်းယူခဲ့တာကြောင့်ပထမပိုင်းအပြီးမှာတစ်ဖက်တစ်ကိုယ်စီနဲ့တရေရလက်ထွက်ပေါ်ခဲ့ပါတယ်ဒုတိယပိုင်းပြန်လည်စတင်ချိန်မှာ MIC အသင်းက SKNFC အသင်းဘက်ကိုထိုးပေါက်ကစားခဲ့ပြီး MIC အသင်းကဦးဆောင်ဂိုးနှစ်ဂိုးထပ်မံသွင်းယူခဲ့ပါတယ်။နောက်ပိုင်းမှာ SKNFC အသင်းကခြေပါဂိုးတွေပြန်လည်ရရှိဖို့အတွက် MIC အသင်းဘက်ကိုထိုးပေါက်ကစားပြီးခြေပါဂိုးနှစ်ဂိုးပြန်လည်သွင်းယူခဲ့တာကြောင့်ဒုတိယပိုင်းအပြီးမှာတစ်ဖက်ကို3ဂိုးစီနဲ့တရေရလက်ထွက်ပေါ်ခဲ့ပါတယ်။တရေရလက်ထွက်ပေါ်ခဲ့တာကြောင့်ပန်နတီအဆုံးဖြတ်ခံယူရမှာ MIC အသင်းက SKNFC အသင်းကို11ဂိုး10ဂိုးနဲ့အနိုင်ရရှိပြီးတတိယဆုရရှိခဲ့တာဖြစ်ပါတယ် MIC အသင်းဟာ ASEAN Futsal Championship ပြိုင်ပွဲကို2015ခုနှစ်ထဲကဝင်ရောက်ရှင်ပိုင်ခဲ့တာဖြစ်ပြီးတော့အောင်မြင်မှုအနေနဲ့တတိယဆုကိုအခုချိန်အပါအဝင်3ချိန်မြောက်ရရှိခဲ့တာဖြစ်ပါတယ်